တခါကရွာတရွာမှာမိုးပြန်ပူပေါင်းရောင်းတဲ့လူတယောက်ရှိပါတယ်ထူးဆန်းတာကအဲ့ဒီလူဟာမိုးပြန်ပူပေါင်းတွေကိုရောင်းတဲ့အခါမှာသူကြိုက်တဲ့အနက်ရောင်တစ်ခုတည်းကိုပဲသူဟာရောင်းပါတယ်ဒီတော့ဒီရွာမှာရှိတဲ့ကလေးတွေအားလုံးဟာမိုးပြန်ပူပေါင်းဆိုလို့ရှိရင်အနက်ရောင်တစ်ခုတည်းပဲရှိတယ်လို့ထင်ခဲ့ကြပါတယ်သတ်မှတ်ခဲ့ကြပါတယ်တရားမှာတော့ဒီရွာကိုမိသားစုတစ်စုပြောင်းလာပါတယ်အဲ့ဒီမိသားစုတွေကကလေးလေးတယောက်ဟာခုနကမိုးပြန်ပူပေါင်းတယ်စီသွားပြီးတော့မိုးပြန်ပူပေါင်းဝယ်ပါတယ်ခိုးရောက်တော့သူဟာအနက်ရောင်ပူပေါင်းနေကြီးမြင်တဲ့အတွက်သူဟာသဘောမကျဘူးအဲ့ဒီတော့သူဟာအိမ်ကိုပြန်လာပြီးတော့အစိမ်းရောင်ပူပေါင်းတစ်လုံးယူလာခဲ့ပါတယ်ယူလာပြီးတော့ခုနကမိုးပြန်ပူပေါင်းတဲ့ကိုဒီအစိမ်းရောင်ပူပေါင်းလေးကိုဟီလီယမ်ဂတ်စ်တွေဖြည့်ခိုင်းလိုက်ပါတယ်ဖြည့်ခိုင်းလိုက်တော့ဒီအစိမ်းရောင်ပူပေါင်းလေးဟာအပေါ်ကိုတက်သွားပါတော့တယ်ဒီအကြောင်းအရာကိုမြင်တဲ့ဒီရွာမှာရှိတဲ့ကလေးတွေအားလုံးဟာထူးထူးဆန်းဆန်းဖြစ်သွားကြပါတယ်ထူးထူးဆန်းဆန်းဖြစ်သွားကြပြီးတော့မှပူပေါင်းတွေကိုလာပြီးတော့မေးပါတယ်အစိမ်းရောင်ပူပေါင်းကလည်းအပေါ်ကိုပြန်တက်နိုင်တာပဲလားအနက်ရောင်တစ်ခုတည်းပဲပြန်တက်နိုင်တာမဟုတ်ဘူးလားလို့မေးတဲ့အခါမှာပူပေါင်းတွေကပူပေါင်းတစ်လုံးအပေါ်ကိုတက်သွားဖို့မိုးပေါ်ကိုတက်သွားဖို့အယောင်ကအရေးကြီးပါဘူးအရေးကြီးတာကဒီပူပေါင်းထဲမှာထည့်လိုက်တဲ့ဓာတ်ငွေ့ကအရေးကြီးတာပါအောက်ဆီဂျင်ကိုထည့်မယ်ဆိုလို့ရှိရင်အပေါ်ကိုမတက်နိုင်ဘူးနိုက်ထရိုဂျင်ကိုထည့်မယ်ဆိုလို့ရှိရင်အပေါ်ကိုမတက်နိုင်ဘူးဟီလီယမ်ဓာတ်ငွေ့ကိုထည့်မယ်ဆိုလို့ရှိရင်တော့အပေါ်ကိုတက်နိုင်တယ်ဆိုပြီးတော့ပြောလိုက်ပါတော့တယ်ဒါကကျွန်တော်ပေးခြင်းတဲ့ message အတွက်ကျွန်တော်ရှာထားတဲ့ story line လေးပါဒီအကြောင်းအရာတွေကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကိုအမြင့်ရောက်ဖို့အမြင့်ဆုံးကိုရောက်ဖို့အသုံးအဆောင်ပစ္စည်းတွေကအရေးမကြီးပါဘူးအဲ့ဒါတွေကကိုအမြင့်ဆုံးကိုမပို့နိုင်ပါဘူးကိုရဲ့အဝတ်အစားတွေကိုရဲ့အသုံးဆောင်ပစ္စည်းတွေကိုရဲ့ရုပ်အသွင်လက္ခဏာတွေကိုအမြင့်ကိုရောက်ဖို့ပို့မပေးနိုင်ပါဘူးကိုအမြင့်ဆုံးကိုပို့ပေးနိုင်တဲ့အရာကတစ်ခုပဲရှိပါတယ်အဲ့ဒီတစ်ခုကဘာလဲဆိုတော့ဝမ်းစာဖြစ်ပါတယ်ဝမ်းစာပြည့်နေတဲ့လူသည်အမြင့်ဆုံးကိုရောက်ဖို့အတွက်သိပြီးတော့လွယ်ပါတယ်ကျွန်တော်တို့ဝမ်းစာပြည့်ဖို့အတွက်လှုပ်ဆောင်ရမယ့်အချက်ကတော့တစ်ချက်ပဲရှိပါတယ်အဲ့ဒီတစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ comfort zone လို့ခေါ်တဲ့တက်တောင့်တက်တာရှိတဲ့နေရာကနေပြီးတော့ထွက်လိုက်ဖို့ဖြစ်ပါတယ်ကိုကနေရာတစ်ခုမှာတိတ်ပြီးတော့စိန်ကြနေပြီကိုကနေရာတစ်ခုကကိုယ့်အတွက်ကိုမခွဲနိုင်မခွဲရဖြစ်အောင်လုပ်ထားပြီဆိုလို့ရှိရင်တော့အဲ့ဒီနေရာကနေပြီးတော့ဆွန့်ခွာပါ comfort zone တွေကနေထွက်ဖို့နီးလန်းကတော့ကျွန်တော်တို့၄ခုပဲရှိပါတယ်နံပါတ်1နီးလန်းကတော့ဘာလို့ရမလဲဆိုတော့စာအုပ်တွေဖတ်ပါဒီဗီဒီယိုကိုကြည့်နေတဲ့လူငယ်အောင်မြင်တိုးတက်ကြီးပွားခြင်းနဲ့ဆိုလို့ရှိရင်စာအုပ်တွေဖတ်ပါ screen time လို့ခေါ်တဲ့ဖုန်းတွေကြည့်နေတဲ့အချိန်ချင်းရှော့ပြီးတော့မှစာအုပ်ဖတ်ပါနံပါတ်2ကတော့ဘွဲတစ်ခုရအောင်ယူပါဘလို့ဘွဲမျိုးဖြစ်ဖြစ်ရအောင်ယူပါနံပါတ်3တစ်ချက်ကတော့အလုပ်တွေလုပ်ပါအလုပ်တွေလုပ်ပြီးတော့မှအဲ့ဒီအလုပ်တွေတဲကနေပြီးတော့အတွေ့အကြုံပေါင်းများစွာကိုရအောင်ယူပါစာတွေဖတ်တယ်ဘွဲရအောင်ယူတယ်ဆိုတာကကျွန်တော်တို့တည်အချက်လက်တွေစုဆောင်းတာဖြစ်ပြီးတော့မှအလုပ်တွေလုပ်ရင်အတွေ့အကြုံတွေယူတယ်ဆိုတာက scale လို့ခေါ်တဲ့ကိုယ့်ရဲ့ကျွမ်းကျင်မှုတွေကိုဖြည့်နေတာဖြစ်ပါတယ်နောက်ဆုံးနံပါတ်4တစ်ချက်ကတော့ခက်ခဲတဲ့အရာတွေကိုစလုပ်ကြည့်ပါလွယ်လွယ်ကူကူတွေလုပ်နေလို့ကိုဟာအောင်မြင်နေတဲ့အချိန်မှာပျော်ရွှင်နေပါနဲ့အဲ့ဒီလွယ်ကူတဲ့အရာတဲ့ခက်ခဲတဲ့အကြောင်းအရာတွေကိုလုပ်ကြည့်ပါဒါဆိုလို့ရှိရင်တော့တေချာပေါင်းဒီဗီဒီယိုကြည့်နေတဲ့လူငယ်တွေအမြင့်ဆုံးကိုရောက်သွားပါလိမ့်မယ်ဒီအကြောင်းအရာတွေကနေပြီးတော့လူငယ်တို့အကျိုးတစုံတရာရလိမ့်မယ်လို့ကျွန်တော်ကတော့တေချာပေါင်းထင်ပါတယ်အကျိုးတစုံတရာရတယ်ဆိုလို့ရှိရင်တော့ထုံးစံတိုင်းပဲ comment မှာ yes လို့ရေးပေးပါဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ကိုညာလဲအောင်ပါ